လက်ချင်ကစားလို့တော့မယ်ဆိုရင်ကျွန်တော်တို့အဟာရနဲ့ပတ်သက်ပြီးကင်းကာထားလို့မရဘူးကျွန်တော်တို့ fitness trainer တွေအများနဲ့ပြောတယ်ခန္ဓာကိုယ်အပြောင်းအလဲအတွက်စားတော့တဲ့ပမာဏအရေးကြီးတယ်လို့ကျန်းမာရေးအတွက်ဘာစားလဲဆိုတာကအရေးကြီးတယ်သိပ္ပံနည်းကြပြောရမယ်ဆိုရင်ကျွန်တော်တို့စားတဲ့အစားအသောက်တွေကကျွန်တော်တို့ခန္ဓာကိုယ်က cell တွေပေါ်အထိတက်ရောက်မှုရှိတယ်ကျွန်တော်တို့ရဲ့ emotion ကျွန်တော်တို့ရဲ့စိတ်ခံစားချက်တွေးခေါ်ပုံတွေတနေ့တာလှုပ်ရှားသွားလာလောက်ကန်နိုင်စွမ်းနေပုံမှာတက်ရောက်မှုရှိတယ်အဲ့ဒီတို့ကကျွန်တော်တို့ဒီကယ်လိုရီနောက်ပဲလိုက်နေတာထက်လိုအပ်တယ်နော်ဝိတ်တင်ဝိတ်ရှားတော့ကယ်လိုရီကလိုအပ်တယ်အစားအသောက်တိုင်းမှာသူ့ရဲ့စွမ်းအင်ကိုကယ်လိုရီနဲ့တိုင်တာအဲ့တော့ကယ်လိုရီလိုအပ်တယ်ဒါပေမဲ့ quality စားတဲ့ calorie ရဲ့ quality ကိုလည်းကျွန်တော်ပြဆိုင်ဖို့လိုရတယ် calorie ရဲ့ quantity ကကိုယ်လေးချင်းအတက်အကျကိုအဆောင်ပေးနေ quality ကကျွန်တော်တို့ခန္ဓာကိုယ်ရဲ့ကျန်းမာရေးပေါ်တည်ရောက်မှုရှိတယ်အဲ့တော့မိတ်ဆွေအနေနဲ့ကျန်းမာရေးအကြောင်းကို live ပြီး live စားဖို့အချိန်မပေးနိုင်ဘူးဟို fitness trainer လည်းလုပ်နေရမှာမဟုတ်ဘူးဒါရဲ့ဒီပိုင်းလည်းစိတ်မဝင်စားကျန်းမာကြနာပဲရှိတယ်ဆိုရင်အလွယ်ဆုံးပြောရမှာဆိုအဟာရအုပ်စုကြီး3စုရှိတယ်โปรตีนလို့ခေါ်တဲ့အသားမျိုးမျိုးငါးမျိုးမျိုးအသားဓာတ်ပေါ့ဗျာเนาะပဲမျိုးမျိုးရတဲ့အသားဓာတ်တွေပါတယ်ပြီးရင်ကာဘိုဟိုက်ဒရိတ်လို့ခေါ်တဲ့ကစီဓာတ်သူကစံကြုံပြောင်းပဲအာလူအဲ့ဒီဟာမှတစ်ဆင့်ကျွန်တော်တို့ fruit ဆိုတဲ့အသီးတွေပါတယ် vegetable ဆိုအမြင့်ဓာတ်တွေ fiber တွေတာပါတယ်ကျွန်တော်အစီဆိုရင်ကောင်းသောအစီမကောင်းသောအစီလုံးဝရှောင်တင်သောအစီရဲ့လို့အရှိပါရီလေလူတို့ရှင်းပြောရရင်လောလောဆယ်ပေါ့ဗျာအဟာရအုပ်စုလေးတွေဘယ်ထဲမှာပါလဲမိတ်ဆွေသိပြီလားမသိဘူးဆိုသိဖို့လိုအပ်ပါတယ်ပြီးရင်ကျွန်တော်တို့စားတောက်တော့မယ်ဆိုတော့ချင်းအဟာရကြောင့်အများကြီးမသိဘူးကယ်လိုရီတွေမသိဘူးဆိုရင်တော့မှကျွန်တော်အမြဲတမ်းမျှဝေတဲ့ topic god made နဲ့ man made ဆိုတာမတူပါဘူးဘာလို့ပြောချင်တာလဲဆိုရင်မိတ်ဆွေတို့ကျွန်တော်တို့စားတဲ့အသားအမျိုးမျိုးငါးအမျိုးမျိုးစီကျွန်တော်တို့လက်နဲ့လောက်တာမဟုတ်ဗျာဒါသူ့အသက်ရှိသူ့ဖြစ်တည်မှုနဲ့သူလာတာဒါစီ god made လို့သင်စားတယ်man made ကြတော့အဲ့ဒီခါကိုကျွန်တော်တို့ဘလို့ချက်လဲဆိုတာကစကားပြောသွားပြီတခါတလေအကင်ဆိုင်တွေမှာတခြား calorie dense ဖြစ်စေတဲ့အရာတွေနဲ့အထက်ထက်ကြော်လော်ချက်ပြုတ်ထားတာတွေကတဘာဝ nature နဲ့ဝေးသွားလေလေကျွန်တော်တို့ရဲ့ပြုပြင်ချက်လုပ်တဲ့ process တွေများလာလေလေ unhealthy ဖြစ်လာလေတဘာဝနဲ့နှီးစက်လေလေ healthy ဖြစ်လေလေလို့ဆိုကြတယ်အဲ့တော့မိတ်ဆွေကကျန်းမာရေးကောင်းခြင်းနဲ့ခန္ဓာကိုယ်ကကောင်းမွန်တဲ့တည်ရမှုတွေရှိခြင်းနဲ့ကိုယ်လေးချင်းထိန်းထားခြင်းနဲ့ဆိုရင်ကျွန်တော်မြန်မာပြည်ရဲ့စားသောက်မှုပုံစံမှာအသားဓာတ်အစားလဲဒီလိုပြောလိုက်တာနဲ့တချို့မိတ်ဆွေတွေပြောမယ်ဆိုတော့ကျွန်တော်သဘောပေါက်ပါတယ်အသားတစ်ပိတ်သာဟို18000 2000ဖြစ်နေတဲ့အချိန်မှာအချိန်ကလူလန်းစားရင်လည်းအခက်အခဲဖြစ်နိုင်တာကျွန်တော်နားလေတယ်ကြက်ဥအကာမျိုးတူဘူးပဲမျိုးမျိုးပြီးသွားပြီဆိုရင်ကျွန်တော်ငားလေးတွေငားအများစုကျွန်တော်နိုင်ငံမှာဈေးသက်သာနဲ့ရသေးတယ်အဲ့တော့ဆိုတော့ဗျာပရိုတင်းဆိုတဲ့အသားဓာတ်ကိုဘယ်အရင်းမြစ်ကနေဖြစ်စေကျွန်တော်တို့အရှောင်းအစူးကိုလိုအပ်ပါတယ်အသားမျိုးမျိုးငါးမျိုးမျိုးပြီးရင်အစိအစံတွေတဘာဝလားအစိအစံပြီးရင် vegetables တွေ Indian တွေ fruit တွေအသီးအနှံတွေကျွန်တော်တို့စားလို့ရတယ်ဒီဟာတွေကကျွန်တော်တို့ကျန်းမာရေးအတွက်အရေးအကြီးဆုံး portion စားမယ်ဆိုဒါတွေဦးစားပေးလိုက်ပြီးတော့ကျွန်တော်တို့ process များများလုပ်ထားတဲ့လူတွေရဲ့ man made တွေကိုကျွန်တော်တို့အဲ့ငါနောက်ထိချို့ short chat စားတော့ဖို့လိုအပ်ပါတယ်ဒီဗီဒီယိုကဖန်တရားတင်တဲ့အကြောင်းတရားကိုအကြောင်းအရာကိုပြောတယ်ဆိုပေမဲ့အစ်စ်အစ်စ်တော်ဖန်နေဘာရစပြီးဘာလေးလာမှမသိသေးဘူးအတွက်ကျွန်တော်လိုတိုရှင်းလေးပြောပြခြင်းသာဖြစ်တယ်အဲ့တော့ကျွန်တော်အခုဒီဗီဒီယိုအခုမှတွေ့တဲ့မိတ်ဆွေကအဟာရအကြောင်းလေ့လာခြင်းနဲ့အဟာရအုပ်စုတွေအကြောင်းကိုသိချင်တယ်ဆိုရင်ကျွန်တော်ရဲ့ Facebook channel YouTube channel ဒီ TikTok channel မှာပညာဒါနဗီဒီယိုတွေကျွန်တော်တင်ထားတာရှိပါတယ်ဒီ channel လေးပုံလေးကျွန်တော်ပြပေးမယ်ကိုကိုရိုက်ရှာပြီးလေ့လာဖို့လိုအပ်ပါတယ်တွေ့ကြတဲ့ခွေးရရင် yes လုံးမှာမြေပါအဆင်ပြေကြပါစေကြံပါကြပါစေကျေးဇူးတင်ပါတယ်